ပါခင်ဖြစ်သူမင်းသားရဲကိုကိုနဲ့မင်းမင်းလင်းစာနီစောရိုစီမာတလဲစီနေနေရတဲ့ဆိုရက်တမီလင်းမြူလင်းကိုကိုရဲ့တနာစရာအကြောင်းရင်း စလီပေါ်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။တချိန်လုံးကပရိသတ်တွေကြားထဲမှာနာမည်ကြီးလူကြိုက်များတဲ့နိုင်ငံကျော်သေဥ္စာမင်းသားရဲကိုကိုဟာဆိုရင်ပရိသတ်တွေချစ်ခင်အားပေးရတဲ့နိုင်ငံကျော်အနုပညာရှင်တစ်ဦးပဲဖြစ်ပါတယ်။မင်းသမီးလင်းစာနီစောဟာမင်းသားရဲကိုကိုနဲ့ရရှိထားတဲ့စစ်ဘုတ်ကောင်းတဲ့သမီးချောင်းလေးကိုပိုင်ဆိုင်ထားတာပါမင်းသားရဲကိုကိုနဲ့လင်းစာနီစောရိရဲ့သမီးလေးမြူလင်းက
ကိုတလဲစီဆောင်ရှောင်းနေပါတယ်မင်းသမီးလင်းစာနီဆိုဟာစစ်စရာကောင်းတဲ့သမီးလေးနဲ့အတူတူဘဝကိုရှောင်လန်းရရှိပါတယ်ရှင်ကိုအားကိုကိုတက်အောင်အသက်ဆက်ရှင်နဲ့မပြေသေးခင်ကြဲကသမီးဖြစ်သူကိုနိုင်ငံရဲ့ချားမှာပညာသင်ဖို့ဆေလွတ်ခဲ့တာပါ သူမဟာသမီးဖြစ်သူကိုအနုပညာလောကထဲမှာဝင်စေပဲအောင်မြင်တဲ့စီးပွားရေးတမအတူပဲဖြစ်စေချင်ပါတယ် မင်းသားကြီးရဲ့ကိုကိုနဲ့လင်းစာနီစောရောအင်အားကြီးမပြိုကွဲခင်တစ်ချိန်တုန်းကဂျီနူဘူကောင်နဲ့ဓာတ်ပုံလေးကိုပရိသတ်တွေအတွက်ပြန်လည်မျှဝေဖော်ပြပေးလာရပါတယ်နော်အချိန်ပေးပြီးနားဆင်ပေးကြရတဲ့ပရိသတ်တွေကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်ဒါရပြောရှင်ပွဲကောင်းတဲ့နေ့ရက်တိုင်းကိုပိုင်းဆိုင်နိုင်ကြပါစေအခုလိုမျိုးအနုပညာသတင်းလေးတွေကိုပေါ့ပေါ့ပါးပါးလေးကြည့်စနေဆိုရင်တော့